င်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ဒီနေ့ဆိုရင်တော့မြန်မာတက္ကသိုလ်1384ခုနှစ်နေုံလပြည့်မဟာသမယနေ့ဖြစ်ပါတယ်။နေုံလဟာမြန်မာလများရဲ့တတိယမြောက်လဖြစ်ပြီးတော့နွေရာသီကုန်ဆုံးမှု15ရက်မြသာကျန်တော့ရဲ့လဖြစ်တာမို့လို့စာဆိုပညာရှင်များကနေုံလကိုနွေနှောင်းလ၊နွေစွန်လရဲ့လို့လည်းစာဖွဲ့လေးရှိကြပါတယ်။နေုံလမှာအပူချိန်အားလျော့လာတက်ပြီးကောင်းငင်မြင်တစ်ခုလုံးမှလည်းမိုးသားများမဲမောင်အုပ်ဆိုင်ပြီးမိုးသီမိုးပေါင်များရွာသွန်းတက်တာမို့ပဝင်းကျင်လောကတစ်ခုလုံးစိမ့်ဆူလန်းဆန်းလာကြပြီးနေုံလာရဲ့မိုးသေးမိုးဖွဲကလေးများကြောင့်မြေမြန်မာလဲမျက်နှုကလေးများဖြင့်ဆိုးပြေလာတာကြောင့်ရှေးမြန်မာတို့ကနေုံမိုးသေးမျက်သားမွေးလို့ဆိုယူပြုကြပါတယ်။နေုံလာမှာမိုးသေးမိုးဖွဲကလေးများသာမဟုတ်ဘဲတခါတရံမှာမိုးသေးထန်စွာရွာသွန်းတက်တာမို့လေယာမြစ်ချောင်းအင်းအိုင်များမှာရေပြည့်လာတက်ပြီးတောင်သူလေသမားများကလည်းပြိုးထောင်ကြပြောင်နှံဂျုံပဲမျိုးစုံတို့ကိုလည်းစိုက်ပျိုးကြနဲ့တောင်သူတွေလုပ်ငန်းဝင်တို့စတင်ဝင်ရောက်လာကြတဲ့လလည်းဖြစ်ပါတယ်။စာဆိုပညာရှင်ကြီးစိန်တကျော်သူဦးဩကမဟာအဋ္ဌကိယကံတော်မော်ကွန်းမှာနေုံဝါလကျဲကြပြိုးထောင်ဝါကောင်တစ်စင်းနှစ်လတွင်မူစင်းကြရာလဲတောင်သူမယ်တို့ရဲ့လို့ဖွဲ့ဆိုခဲ့ပါတယ်။ရှေးမြန်မာဘုရင်များလက်ထက်ကစာတော်ပြန်ပွဲများကိုကျင်းပရုံသာမကပဲစိုက်ပျိုးရေးကိုအားပေးတဲ့အနေနဲ့နေုံလမှာလဲထုံမင်္ဂလာပွဲတွေကိုလည်းကျင်းပဆင်နွှဲလေးရှိခဲ့ကြပါတယ်။ဗုဒ္ဓဘုရားရှင်ဟာနေုံလပြည့်နေ့မှာလူနဲ့မြန်မာတတ္တဝါအပေါင်းတို့အားမဟာသမယတုတ်တော်ကိုဟောကြားတော်မူခဲ့ပါတယ်။ဒီလိုဟောကြားမှုကိုအကြောင်းပြုပြီးနေုံလာပြင်းနေမှာဆိုရင်မဟာသမယအခါတော်နေ့ပွဲကိုဆင်ရင်ချင်းပါလိရှိကြပြီးမဟာသမယတုတ်တော်ကိုရွတ်ဖက်ပူဇော်ခြင်းပြုကြတာမို့နေုံလာပြင်းနေ့ကိုမဟာသမယနေ့ရဲ့လို့လည်းသတ်မှတ်ခဲ့ခြင်းဖြစ်ပါတယ်။မဟာဆိုတာကတော့ကြီးကျယ်မြင့်မြတ်ခြင်း၊သမယဆိုတာကအချိန်အခါကာလလို့အဓိပ္ပာယ်ရပါတယ်။မဟာသမယတုတ်ကိုဒေဝတာပိယနတ်တုချစ်ခင်မြတ်တာဝင်တုတ်မှလည်းမဟာသမယလို့လည်းစုစမဲ့ပြုကြပါတယ်။မြတ်စွာဘုရားရှင်ဖျားဖြစ်တော်မူပြီးစတုဒ္ဓဝါရောက်တဲ့အချိန်မှာတော့မြစည်းမဒေတာကကပ်ပလဝုနဲ့ကောလီယာနှစ်ပြည်တော်မင်းသားတွေဟာယောဟန်နီမြစ်ရေကိုသူတို့ရဲ့စဘာစိုက်ပျိုးခြင်းအတွက်လူကြတဲ့အဖြစ်အပျက်တစ်ခုပေါ်ပေါက်ခဲ့ပြီးစစ်ခင်းကြမဲ့အချိန်နေထိရောက်ရှိခဲ့တဲ့အချိန်မှာတော့မြတ်စွာဘုရားရှင်ကကြွချီတော်မူလာပြီးအဖိုးမတန်တဲ့ရေအတွက်အဖိုးတန်တဲ့သင်တို့အသက်တွေဆုံးရှုံးခံတော့မှလားလို့မေးမြန်းတော်မူခဲ့ပြီးငြိမ်းချမ်းရေးရှေ့ရှုတဲ့ရံပြေမံပြေတရားတော်ကိုနာယူလိုက်တဲ့အချိန်အခါမှာတော့အသိဉာဏ်အမြင်မှန်ရရှိပြီးပြည်ငြိမ်းအေးချမ်းခြင်းကိုရရှိခဲ့တယ်လို့ဆိုကြပါတယ်မယုံလာပြီမဟာသမယနေ့မှာမြန်မာပြည်သူပြည်သားအပေါင်းစစ်မှန်သောငြိမ်းချမ်းရေးကိုရရှိပြီးတာယာချမ်းမြေ့ကြပါစေကြောင်းဆုတောင်းမြတ်တာပို့သလိုက်ရပါတယ်ခင်ဗျာ